ယူကရိန်းခလူဆိုတော့ဟိုလုံးဝမင်းလို့မရဘူးနော်ကျွန်တော်ရဲ့ဘောမှာတမိုင်းပေါ့ဒီနေ့ဒီချိန်ကြီးဒီကွင်းထဲသွားလိုက်အမတ်တရားမောင်းပေါင်းများစွာပဲအပြင်မှာဆိုလည်းကျွန်တော်တရားလွဲချော်မှုတွေအများကြီးလीနော်အင်းနီးယားမှာအင်းနီးယားမှာဒိုင်ယန်ကအဝါကပ်ပြရပါတယ်ငါတို့ကငါကပ္ပရင်းလက်ပိတ်ဂျုံဒိုင်မပေးရအဲ့ဒါကိုအမျိုးကောကလားအဲ့လိုမလို့အဲ့လိုမလို့အမင်းနီးယားကျွန်တော်ရဲ့ defense ကလားကျွန်တော်ကချကျောင်းချောင်းကျနော်တော့ချောင်းချောင်းကျွေးမှာကျွန်တော်တို့ဒီတရုတ်ခြေစံပွဲပေါ့နော်ခြေစံပွဲနှစ်ပွဲအတွက်ကျွန်တော်တို့ကံဝင်ပြီးတော့လေ့ကျင့်ခန်းနေရှင်းနေပေါ့နော်ကျွန်တော်အငငရင်းနေညီကိုတွေပေါ့အိန္ဒိယဘိတ်ခေါ်ပလာကစားပြီးဆိုတော့အခုပြန်ပြီးတော့စုစည်းတဲ့ပြန်လာပြီးတော့ပြောဖို့ကောင်းတယ်မင်းချွေညင်လောက်တာအဆောင်နော်ကျွန်တော်ကခွင်းထဲမှာယုံကြည်မှုရှိတယ်အာသူပါလုတ်တဲ့ကိုပါလုတ်တဲ့အားလုံးကတည်နေတဘောကကျော်မင်းစုပါလုတ်တဲ့ဘလုံးရရင်ဘလုံးဆုံးရင်ဘလို့မောင်မောင်လေးဆိုဘလုံးရရင်ဘလို့ဘလုံးဆုံးရင်ဘလို့အဲပြီးရင်ကျွန်တော်လမ်းကြောင်းပြရင်ဘလို့သူတို့ကထည့်တယ်ဆင်းတောင်းလာတာတဘောကကျွန်တော်ပါအားတန်တယ်သူတို့ကတည်ပြီးတာပြောစရာမလိုအောင်ကျွန်တော်အတွေ့ညီတယ်ပေါ့နော်ဒါပေမဲ့ဘလုံးကတလူတယောက်တည်းကောင်းကစားတာတည်း unity နဲ့ကစားတာပူပြီးတော့ကောင်းတော့ပေါ့နော်ကျွန်တော်တို့တယောက်တည်းက unity ပူကစားရင်တော့ကျွန်တော်တင်းလဲအောင်ကျွန်တော်တို့အခုတစ်ခေါက်လဲရင်ယူတော့ကျွန်တော် U20 ရဲ့ player တွေတော့ပါတယ်ပေါ့နော်အဲ့လိုမျိုးပါတဲ့အချိန်မှာကျွန်တော်တို့အရင်တော့လူမျိုးတကယ်ရင်ပြန်ပြောဖြစ်တယ်အရင်တော့ဆိုငါတို့ဟိုခြေစပွဲဘယ်လိုမျိုးအောင်နေဘယ်အချိန်မှာပေါ့နော်အဲ့လိုမျိုးလေးအမတ်ရပြီးတော့လူဆောင်တက်ဆောင်လေးပေါ့နော်ပြန်ပြီးတော့ဒီတွေ့ကြပေါ့တွေ့ကြတဲ့အချိန်မှာဟိုအရင်ရှေးအောင်နောက်ပြီးပြောကြတဲ့အသင်းမှာပေါ့အရင်ဘယ်လိုဘယ်သူကဘယ်လိုမျိုးပါရအဲ့လိုမျိုးပြောကြပြောဖို့ကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးယူတယ်နိကူးဆိုတော့ဟိုလုံးဝမေးလို့မရပေါ့နော်ကျွန်တော်ရဲ့ဘောမှာတမိုင်းပေါ့တမိုင်းတင်ရဲပြီးကျွန်တော်တကယ်ချင်းနေရအလုံးအဲ Facebook မှာကျွန်တော် group ရှိရောနော်အဲ group ကနေကျွန်တော်တွေ့မဲ့ရက်ကိုချိန်နေချိန်ပြီးကျွန်တော်တို့ဟိုဟာတနေ့ရက်ဆိုင်မှာပေါ့နော်စားကြရဲတောက်ကြရဲစကားရေးပြောကြရဲအခုဒီကျွန်တော်တို့က group တစ်ခုလုံးရှိနေတော့မယ်ကျွန်တော်တို့အများအတူတူကအဲသွားလာကြရဲတယောက်တစ်ခါရံအလုံးကြည့်ကြရဲအဲအခုဆိုအဲကျွန်တော် follow ပြန်လာရပေါ့နော်ပြန်လာမယ်ဆိုဖနက်ကဈေးကြီးရပြအခုကျတော့ဒေါ်လာ300လောက်ပေါ့နော်။ဒေါ်လာ300လောက်ရှိတယ်။အဲ့တော့ပေါ်စနီယာမိတ်ဆို။အဲ့ဒါဆိုကျွန်တော်ကသိအစီအမပြေဘူးကတော့ပုံပြန်လာဖို့ပတ်စံသိမရှိဘူးနော်။လည်းလည်းမှမရှိတော့။အမောင်မောင်လေးကကျွန်တော်ဘနောက်ဝယ်ပြီးငငချင်းသူကဆင်ပြီးတော့ဝယ်ပြီးတယ်ဘနောက်ဝယ်ပြီးတယ်။တမိုင်လည်းအတူတူပါပဲ။ဒါကြီးကတမိုင်ဘနောက်ဝယ်ရယူစီရပဲ။ဒီစိုက်တမိုင်လည်းကျွန်တော်ဘနောက်ဝယ်ယူစီရပဲ။စိုက်တူကျွန်တော်စိုက်တယ်300စိုက်ရတူ300စိုက်တူပဲ။အင်းကြီးရောဘောင်းမီရောကျွန်တော်ကယူစီရတယ်။အမောင်လေးတွေပူများပါကွာအရင်ဆုံးတိုင်းမှာပြက်ကန်တော့မောင်းလေးဖက်ဒီပါယူတာယူပြောင်းနေမြောင်မြောင်ပြေးပြေးပြေးတာအကုန်လုံးကအခုလက်ဆောင်ပေးလိုက်နော်ခဲလေးငါတော့မိမိတာအဲနမတိရတော့ပြောမဆုံးဘူးနော်ကျွန်တော်တို့ဒီဒီကိုလေးပေါ့နော်ဒီတစုပြီးတဲ့နေ့တွေကြာကြီးတွဲခဲ့တယ်အာတန်ဝဲတွေအများကြီးကန်ခဲ့တယ်ဒီနောက်ဆုံး walk at ပေါ့နော်ဒီဆရာတွေနဲ့လည်း relation ကောင်းနေတယ်ပြီးရင်ဒီဖွဲ့ရောပတ်ဝန်းမှုတွေလည်းရှိခဲ့တယ်ပြီးရင်ဒီနေ့ဒီချိန်ကြီးကျွန်တော်ဒီကွင်းထဲဝင်လိုက်ရင်ဒီကွင်းထဲမှာကျွန်တော်ခြေရာတဲ့နဲတာပေါ့ training ကအဆောက်ပြန်ပွဲအဆုံးဒီနေ့ဒီချိန်ကြီးပေါ့အဲ့နေရာတွေရောက်ရင်ဩဒီနားမှာလေးဘလို့ကဘလို့ပြေးပြီးဘလို့လဲသွားတယ်ဘလို့ဘလို့ကန်လိုက်တယ်ချော်သွားတယ်တော့ကအဆကြတာပေါ့နော်ဒီနားမှာလေးတော့ကျွန်တော်ဘူးသွင်းသွားတယ်ဟိုမှာညင်းချောင်းကိုယူပြီးတော့မှဒီနားမှာလေးလောင်းမန်းဘိန်းနဲ့ရန်ကန်လိုက်တယ်တော့နော်လောင်းမန်းလို့ခေါ်တာကိုကြောက်မင်းအဲ့လိုမျိုးပေါ့ကလားဆိုရင်ဟဲ့ကလားဝင်လာပြီပါကလားကောနော်အစ်သုံးတဲ့နံပါတ်ရတယ်ဟိုကတော့ညီညာကတော့မနှောမြေပေါ့ကျွန်တော်ရောရှမ်းကြီးတို့ကအဲ့လိုမျိုးအစ်သုံးတဲ့နံပါတ်ပဲအော်ကြတယ်ဒီနေ့ဒီချိန်ကြီးဒီကွင်းထဲသွားလိုက်အမတ်တရမောင်းပေါင်းများစွာပဲအပြင်မှာဆိုလည်းတောင်းတရားလွဲချော်မှုတွေအများကြီးလीနော်တဘောကအဲနောက်ကြတာတို့ဆွေရှင်စောရောက်နေတာတို့အာဖနက်ဒီပျောက်တာတဘောကထားခဲ့တာတို့မိခဲ့တာတွေပြောမဆုံးဘူးအမတ်တရတွေအញ្ញံကောအမတ်တရတွေအများကြီးရှိတယ်ဂျာမနီမှာဆိုအိပ်ပြောပေါ်တော့မင်းလေးလေကျွန်တော်ရဲ့ချစ်လောက်အောင်နေတော့ချစ်လောက်အောင်အဲ့ကျွန်တော်မိကလားတယ်မင်းအိတ်မှလာအဲ့တော့ငါမအိတ်ဘူးလို့မင်းအိတ်ချင်အိတ်လေးတို့အဲ့ပွဲတော့မင်းနေပွဲကံမင်းနေအဲ့ချစ်လောက်အောင်အိတ်ခံရတယ်အိတ်လေးလို့ဒီကောင်အိတ်ရောကိုလည်းပြီးလည်းပြောမိပါကိုလည်းအိတ်ပြောအိတ်ပြောတော့ပွဲတော့ကစားမရအကုန်ဆုံးနေပြီကျွန်တော်လည်းချစ်လောက်အောင်နေအိတ်ပြောနေတော့အဲ့မဆရာကြီးလည်းဝင်ပြီးလာတို့ဒေါ်လာတရောင်း50ဒီလာပြီပြက်ခံအဲ့ဒီတော့ညနေပွဲကစားကနည်းနည်းကောင်းလို့ဆိုတော့တယောက်ဒေါ်လာ30ပြက်ခံမှတ်ရတယ်
မတရားကျွန်တော်အနေနဲ့ပြောရင်ကျွန်တော်ဒီတုံးအောင်ထဲမှာဆိုကျုံမင်းကစိတ်ကြီးဆုံးသူကမဟုတ်ကျုံမင်းကစိတ်ကြီးဆုံးကလည်းဘယ်လိုပြောဘောလုံးနဲ့ aggressive ဖြစ်တာပေါ့နော် aggressive ဖြစ်တာ aggressive ဖြစ်တယ်ပေါ့နော်ဒီသူဘောလုံးဆုံးရင်သူကမကြိုက်ဘူးသူဒီမှာပဲလူရင်တော့သူကသူကျွန်တော်အတင်းပေါ့နော်ရရင်ဘောလုံးဒီမှာဆုံးမှုဆိုသူလိုက်လိုက်တယ်သူကသားသူမလိုက်နိုင်တခြားလူတွေလိုက်ထိုင်တယ်ပေါ့အဲ့လိုကော organization ကောင်းအောင်တကယ်လို့တခုခုဆိုသူက slide အားတန်တယ်နော်အဲ့လိုပဲလူပစ်တာတော့မဟုတ်ပါဘူးဘောလုံးကအများဆုံးယူတယ်သူဝါကရီပါတယ်ချင်းသူမျက်နှာစူပေါ့ဘူးလို့လူမစကားပြောတယ်သူကမတရားတယ်တနောက်ဒုတိယနောက်ပိုင်းကျတော့ဒီကစားတာများလာတော့ဒီမောင်းလင်းပေါ့နော်သူကသူလည်းဘလုံးရကျင်စိတ်များတယ်သူကဖောင်းပလင်းတိတ်မကစားဘူးဒါပေမဲ့တချို့ကဖောင်းပလင်းသူလည်းသူပဲမျက်နှာကြီးမင်းမျက်လုံးကြီးပြူပြီးတော့မှအဲ့လိုပင်းနီးရမှာပဲအင်းနီးရမှာဒိုင်ယန်ကအဝါကပ်ပြရပါတယ်ငါ touch ball လို့ပြောရတော့အဝါကပ်ပြရပြတော့အဲ့တော့ငါကပရင်လက်ပိတ်ဂျူဒိုင်မပေးရအဲ့ဒါပေါ့နော်အဲ့ဒါကောမျိုးကောကလာလေအဲ့လိုမလို့အဲ့လိုမလို့အော်နေမင်းနီရောအဲ့ဒီကဘယ်လိုလဲယူပြီးတော့ဒိုင်ယံတော့ပေးရရောရောအဲ့သူတို့ပေါ့နော်ကျွန်တော်ကတိတ်ပြီးတော့စိတ်ဟိုတိတ်ကြီးတဲ့ထဲမှာတော့မပါဘူးပေါ့နော်သူကအရှိတန်းလည်းဆော့ရနည်းနည်းထင်းရတာပေါ့ဒါပေမဲ့ချနေရတော့အများဆုံးပေါ့ဟုတ်ကဲ့ပြောပါအောင်တယ်ကိုသားလည်းအများနဲ့အများဆုံးလေးဘုံမောင်းလေးနဲ့ကိုသားမိုက်ပို့ပြီးတော့ချနေရတာတိုက်စစ်ကလားသူကတော့တိုက်စစ်ကလားကျွန်တော်ရဲ့ defense ကလားကျွန်တော်ကချကျွန်တော်ချောင်းချောင်းကျကျွန်တော်တော့ချောင်းချောင်းကျွေးမှာပဲစားပါပဲဗောပြောပါအဲ့အမတ်ရရေဗောတယောက်အဲ့လိုဗောဟာအဲ့ဒါအမတ်တရရှိရေကျွန်မင်းဝစလိုက်အားတန်တာလေကျွန်တော်စလိုဘက်ကြီးရတာစလိုဘက်စလိုဘက်နေရစလိုဘက်ဒုစွမ်းမှာဒုစွမ်းမှာအဲ့နီးပြပွက်ကံပဲအချိန်ညမစ္စတာကဲရတယ်မီတင်လုတ်ပြီးပါလေအဲ့ဒါကျွန်တော်အပုံပြန်နားရဗောပွက်မသွားခင်နီးပြကြီးရမီတင်ရှိရပြန်ခေါ်ပြန်ခေါ်တော့ကျွန်တော်တို့ကမီတင်ကနေရောက်ဘာမပြောညံပြောနေအကျော်မင်းဦးစလိုက်ပစ်ထားတာလေပြောတော့ဗီဒီယိုပြအဲ့ဒီလောက်ပြီးတော့လေဟာဘာလဲအဲ့လိုအဲ့အင်းလည်းဟိုကျော်မင်းကလည်းဟိုနီးပြကျော်မင်းကလည်းစိတ်ဆိုးနေရှင်ကျော်မင်းစလိုက်ပစ်တာတွေပဲပြတာအမင်းမကောင်းဘူးလေဘာရင်ရှောက်ပြောတာပေါ့နော်အဲ့ဒါလေအမတ်တရားပေါ့အဲ့တော့ကျွန်တော်ကဟိုဟာပေါ့ဂျာမနီကိုကျွန်တော်တို့ခုနှစ်နိုင်ငံလောက်ရှိကျွန်တော်ဘောလုံးတစ်လပေါ့ခုနှစ်နိုင်ငံမှာကျွန်တော်သွားကြတော့နီးပြနေရအဲ့ချိန်မှာဟိုတားအေးတယ်ကိုင်းကအဲ့ကိုင်းမှာကျွန်တော်မင်းသုံးတယ်လာမခောက်ထုတ်ချမယ်နီးပြမကောင်းလို့သူကျွန်တော်ဖက်ကြီးဆွဲပြီးနီးပြကိုပေးပေါ့တယ်နီးပြရဒိန်းသူချောင်းရဲ့တော့တန်မင်းသူဘုန်းနီးပြပြီးကျွန်တော်အထင်းမှန်ပြီးတော့ပြောတော့မင်းကဘာဖြစ်လဲညာဖြစ်လဲမင်းကောင်းတာမကသာမင်းကသာကမကောင်းလို့အထုတ်တာအဲ့ကျွန်တော်တိတ်ပြီးတော့နီးပြရတယ်တိတ်မတည့်အောင်များဒါမှအဲ့ဒါတော့မကောင်းဘူးနော်ပြောနေလည်းမကောင်းဘူးကျွန်တော်စိတ်ကောင်မတည့်တာဗျာဘယ်နီးပြမှမတည့်တာမတတ်နိုင်ဘူးကျွန်တော်ကျွန်တော်တို့အစီအစဉ်မင်းရှိတာတော့ကျွန်တော်တကယ်ကြီးပါတော့ရှိရရှိပါတယ်ဒါတော့ပုံမှန်ဒါပေမဲ့အောင်သူကအောင်သူကတော့လုံးဝကျွန်တော်ရဲ့ favorite သူရဲ့ favorite ကရှိပြီးသားသူတောင်းတနေရတယ်ဆွဲပို့လိုက်အတောင်တယ်မှာပဲအသူကသူ့ရဲ့ favorite ပဲသူရဲ့ငယ်လေးတွေကတိုင်းပဲကျွန်တော်အားလုံးထဲမှာတော့ကျွန်တော်ပြောချင်တာကအောင်သူပေါ့နော်ဒုတိယတော့ကုဏနာပေါ့နော်ကျွန်တော်ကုဏနာသူကတော့လုံးဝကိုယ်ကလည်းအဲ့လိုပဲကောင်းတယ်ကစားတာပဲဒီပေါက်ကကစားတာစမတ်ဖြစ်တယ်ဟုတ်စမတ်ဖြစ်တယ်သူအား300ရမှာသူစမတ်ပုံတော့နဲ့300ကစားနောက်တရတော့ပွားကြီးပါနော်ပွားကြီးတော့ဒီရထအောင်ပွားကြီးကအဲ့လိုမျိုးကောင်းတယ်သူကနောက်တန်းလာတာကချီတန်းကောင်နော်တာလေးပဲသူကပုံတော့ပြီးတော့သူဘောလုံးစကေးကြီးပါစေကောင်းဒီရမှာဆိုရင်တော့ဒီကျော်မင်းဦးပေါ့နော်သူကကျတော့ defensive မှာပူပြီးတော့ကောင်းသူကဘလူးမမရှင်လည်းမသိဘူးသူကအရင်ကောင်းတယ်စိတ်တယ်ဒီစကေးဘိုင်းမှာကျတော့ကလာပေါ့နော်ဝင်းဘိုင်းမှာကလာလို့ခေါ်တော့ကောင်းနေညောင်းပါတော့မဲစေးရှိဖြစ်နေပုံနောက်ပိုင်းထပ်ပြီးမိဖီကောင်းတာငင်းချောင်းเนาะဒါသူတို့ကတော့ကျွန်တော်ဒီတယောက်နဲ့တယောက်တော့သူ့ရဲ့အားတန်ကျဲအားတန်ကျဲရှိကြတယ်တော့တည်တယ်အတမကျတော့အဲအတူရင်းသားမြန်သူရည်ကြီးရှိသလားဘယ်သူအားမြန်ဘယ်သူမှမမင်ဘူးတော့မီးပြတာတွေကတုံလာပဲကောင်ကျဲကောင်လာပြီးမှတနိုင်ငံလုံးမှာတုံနေဒီကောင်ဘလုံးသမားလည်းမအောင်เนาะဟိုညီကောင်မောင်တို့ကပြိသက်တွေပေါ့เนาะအလုံးစိတ်ချမ်းသာရင်ကိုရင်းမှန်လည်းပြည့်စုံကြပါသေးပါเนาะကျွန်တော်တို့လည်းဒီချက်မှကအားပေးကြပါအောင်ပါဟုတ်ကျွန်တော်ဒီ Udani group ပေါ့နော်ဒီနေ့ချိန်ကြီးမှတ်ရပြီးနေတဲ့ပြည်သက်တွေရောဒီအခုလက်ရှိပေါ့နော်အခုချိန်ကြီးအားပြီးနေတဲ့ပြည်သက်တွေရောကျွန်မရေးဆိုင်ပါရာဒီဘူးပြောင်းလဲဖြစ်လာပြီအဲဒီကြိုင်အခုလာမဲ့ပွဲတွေပေါ့နော်ကျွန်တော်ကံမဲ့ national team ပွဲတွေပြီးရင်တော့လက်ရှိကံမဲ့ club team တွေပွဲတွေအားပြီးပါအောင်ကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ဟာဟိုကကျွန်တော်ဒီနေ့ကတော့ကျွန်တော်တို့ဒီမြန်မာလေးနေတဲ့ပေါ့ကျွန်တော်တို့အရင်နှစ်တည်းကအောင်မြင်ခဲ့ Udani တဲ့ပေါ့အမြဲတမ်းအားပြီးနေတဲ့ပြည့်တဲ့ကြီးလေကျွန်တော်လည်းဒီနေရာလေးကျေးဇူးတင်ပါတယ်နောက်တစ်လေထပ်ပြီးအားယူပါအောင်လို့ပြောချင်ပါတယ်ကျေးဇူးပါမြတ်